မြန်မာနိုင်ငံဟာမြေမြုံမိုင်းကြောင့်တိတ်ဆုံးသူအများဆုံးရှိတဲ့ကမ္ဘာနိုင်ငံတွေထဲမှာနှစ်ဆင်ပါဝင်နေဆဲဖြစ်ပါတယ်။ပြည်ရင်းစစ်250ကျော်လာပြီးအစိုးရတပ်ကရောတိုင်းရင်းသားလက်နက်ကိုင်တပ်တွေဘက်ကပါမြေမြုံမိုင်းအုံပြမှုတွေကြောင့်အပြစ်မဲ့အရက်သားတွေတိတ်ဆုံးမှုထိခိုက်ဒဏ်ရာရမှုတွေကလည်းအခုထိရှိနေဆဲဖြစ်ပါတယ်။အကိုတိုင်းတနင်္သာရီတိုင်းမွန်ပြည်နယ်နဲ့ကရင်ပြည်နယ်တွေဟာမြေမြုံမိုင်းအများဆုံးရှိတဲ့ဒေသတွေဖြစ်ပြီးမြန်မာပြည်အရှိပိုင်းနဲ့အရှိတောင်ပိုင်းနယ်စပ်တစ်လျှောက်စစ်ကြောင်ထွက်ပြေးခဲ့ရတဲ့ဒုက္ခသည်တွေတိတ်နဲ့ချပြီးရှိနေဆဲဖြစ်ပါတယ်။အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်တပ်တွေကြားအပြစ်ခတ်ရဲစဲရေးတွေလှုပ်ဆောင်နေကြပြီးမဲ့မိုင်းရှင်းလင်းရေးဟာခိုင်မာတဲ့ယုံကြည်မှုတိစောက်ဖို့လိုနေသေးတာကြောင့်မယုံမရဲအခြေအနေမှာမြေကြီးတွေကမမြင်ရတဲ့တင်မင်းတမန်မိုင်းတွေကချင်းချောင်နေဆဲပါလောလောနဲ့ထိပါတော့လည်းကိုယ်လည်းမပြောတော့အောက်ကအရာနဲ့မြင်ရတဲ့အရာတော့မဟုတ်ဘူး။အော်တော့ပြတာတော့ဘယ်လိုလဲကိုလိုကြည့်ပြန်စမ်းဒူအောက်ပိုင်းထိမဖတ်လို့ဖြစ်တယ်။ဘသူမှလည်းဒီလိုဖြစ်ခြင်းကဒါပေမဲ့ဒီလိုမျိုးဖြစ်သွားတဲ့ခါကျတော့ကိုယ်ဘသူစီရဲ့ယောဂီတော့တောင်းလို့ရမယ်။ဘသူစီရဲ့တောင်းလို့ရတောင်းလို့မရဟုတ်လား။နင်းမန်းကဘသူမန်းကိုလည်းတော့ပြောရတယ်တီရတာမှာသူတို့သွက်ဆွဲဆွဲရတယ်အကိုလည်းမဆွဆွဲရကျွန်တော်လည်းမဆွဆွဲရကိုပေါ့ကိုဖြစ်ကိုပေါ့ခံတဲ့ပုံစံမျိုးကြီးဒါမှခံစားစိတ်ထဲမှာတော့တင်းတော့ဒါနဲ့လည်းနုံနုံနုံစင်းကြီးမိုင်းရှင်းလင်းရေးကိုအ мян လှုပ်ဆောင်တဲ့မီလို့ထိုင်းမြန်မာနယ်စပ်မေရော်စေကန်ကဆိုပါတယ်2010ရွေးကောက်ပွဲပြီးနေကြားဆောင်တဲ့အတွင်ပြောင်းခိုင်းတဲ့အချိန်ကစလို့တကြောပြန်ဖြစ်တဲ့စစ်ပွဲတွေကြောင့်တည်ဆုံခဲ့တဲ့သူတွေထဲမှာမိုင်းလေးမြစ်ပြီးတည်ဆုံမှုမှာမြန်မာပြည်ကအဘာမှာတတိယနေရာလိုက်နေပါတယ်လို့ UNHCR ရဲ့အစီရင်ခံစာကဆိုပါတယ်နိုင်ငံပေါင်း156နိုင်ငံကမြေမြုံမိုင်းအသုံးမပြုဖို့လက်မှတ်ရေးထိုးထားပြီးမြန်မာအစိုးရဟာအခုချိန်ထိလက်မှတ်မရေးထိုးထားတဲ့နိုင်ငံ39နိုင်ငံနဲ့ပါဝင်နေသေးပဲလို့2012ခုနှစ်ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးအစီရင်ခံစာကထောက်ပြထားပါတယ်တိုင်းသားလက်နက်ကန်ပေါ့နော်ဘက်တွေတုံးတာပဲဖြစ်ဖြစ်နော်အစိုးရဘက်ပဲတုံးတာဖြစ်ဖြစ်ရှင်းပြလဲတရားနဲ့တရားလက်ညှိုးထိုးရတာပဲလေငါဘုံညိဘုံမျိုးဖြစ်ပြောတယ်များတယ်လေဒါမဲ့တိတိကျကျတာဝန်ယူပြီးရှင်းနေမှာဘို့လေအခုတိတိလည်းမရှိသေးဘူးဟိုသူတို့ကဟိုအင်ကန်ဂျန်နရေးရှင်းတော့အလောက်ရဖို့တို့နေရထားဖို့စင်ပြေဖို့ဒါလေဒါမဲ့မထားဒီချက်ပိုရေးကြည့်တယ်လိုင်းမိုင်းကိစ္စပေါ့နော်မြေမြုံရကိစ္စတအားရေးကြည့်တယ်ဘာဖြစ်ဆိုညညမှာတကူအောင်ကလုံးထက်တယ်မျိုးဆိုအဲ့ဥစားအနည်းဆုံး9နှစ်လောက်ခံတယ်။အေးအဲ့ဒီနေရာမှာသူတို့ရှင်းမှာလေ။မမြနိုင်ငံမှာဆိုဥစားတအားခင်မိတဲ့ဆက်တွေရှင်းနေချိန်မှာမတော်ပမာပြည်မြန်မာပြည်အချင်းများသူတို့ရှင်းမှာ။နောက်ရှင်းမင်းဆိုလို့ရှိလဲဘယ်အတိုင်းအတိုင်းရှင်းမှာလေ။ဘယ်အဖွဲ့ရှင်းမှာလဲ။အစိုးရဖွဲ့ရှင်းမလား။ဟိုအဲ့ဒီအသည်းလက်နက်ကန်တဲ့ဖွဲ့တွေရှင်းမလားပေါ့။အမှတိတအားရှုပ်ထွေးတယ်တအားဟို sensitive ဖြစ်တယ်လေ။နောက်ပြီးတော့လဲဟိုခိုင်းတဲ့လူတွေရွက်သူရတာတော်တော်များများခံတယ်။မသိလို့အများမေးတာပေါ့နော်။90ညမှာစိုင်းနေမထားတာဘူးလားဘုံကမစိုင်းမထားဘူးအထူးပြလာတဲ့လူနိုင်တယ်မတော်ရည်တာအင်တာဗျူးလုပ်ကြည့်တာဟိုရှင်မြောက်ဟိုညောင်ဒီမှာနေတဲ့လူနိုင်တယ်မဟုတ်ဘူးပိုးတကယ်ဝေးတဲ့နေရာတော့ဟိုပကိုးတော့ညောင်လေးပေတော့ရံတော့ကောင်လေးတရားရှိတယ်အခုကြောင်တက်တယ်ဒီခြေတော့နှစ်ခုတည်းဖက်တော့ဖြတ်ပါတယ်ရံကမှနော်ဟိုနေပြီးတော့အလုံးမရှိလို့ဒီညောင်ဒီလာတယ်နောက်ပြီးတော့ဒီနော်မြန်သေးလောက်တော့ဟိုထဲနဲ့ခြေတော့နှစ်ဖက်တော့ဖြတ်တယ်ဒီမှာခုတော့ကြောင်ပြထားပြီးတော့ဒီ process လေးခြေတူးလေးကိုရူလီယာတူပြထားကြောင်လည်းထားပေးတယ်ဒီအမျိုးပေါ့နော်search coordinate session နဲ့ယူရလို့အမျိုးရှိတယ်။အဲရှင်းပြရင်ဟိုအပြင်းမရှိရောသားတွေကြည့်တယ်လေ။အခုတော့မိုင်းကြောင်ထိခိုက်ဒဏ်ရာရသူတွေဟာထိုင်းနိုင်ငံမဲဆောက်မြို့စည်းရုံမှာကုသနေရတာမို့အရက်သားမိုင်းဒဏ်ခံရသူတွေနဲ့လက်နက်ကင်စစ်သားအရေးအတွက်အညီအမျှဖြစ်နေတာကလက်ရှိပကတိအမှန်တရားဖြစ်နေပါတယ်။နေဆက်တလျှောက်ကဒုက္ခသည်စခန်းတွေကအိမ်နဲ့ချီတဲ့တိုင်းရင်းသားဒုက္ခသည်တွေနေရပြန်ဖို့ဆိုတာအမခံချက်မရှိသေးတာကြောင့်မဖြစ်နိုင်သေးဘူးလို့ DKB အဖွဲ့ကဘုံမူစောစမ်းအောင်ကဆိုပါတယ်ဒုက္ခသည်ရှစ်သိန်းနီးပါးနေရပြန်လာရေးအတွက်အခြေခံစောင့်ဝတ်နေရေးပညာရေးကျန်းမာရေးတွေအတွက်အစိုးရဘက်ကဘာတစ်ခုမှပြင်ဆင်ဆောင်ရွက်ထားတာမရှိသလိုဒုက္ခသည်တွေယုံကြည်ရတဲ့ကိုစားပြုအဖွဲ့အစည်းတွေမရှိသေးတာကြောင့်အိမ်ရင်ပြန်လည်မဖြစ်နိုင်သေးဘူးလို့ဆိုပါတယ်အခုထိုင်းမှာရှိနေဒုက္ခသည်တွေမှာသူတို့နေချင်လို့နေတာမဟုတ်ဘူးဒီမှာပြန်လာမယ်ဆိုဒီရေးတောင်ဝင်ယူပြိမယ်ဆိုပြောလို့မရှိလို့တာငါကျွေးပြိမယ်ငါအိမ်ဆောက်ပြိမယ်ငါဖက်ပြိမယ်ငါဆေးကုပြိမယ်ဘုသူတောင်ဝင်ယူရေးရင်ပြောလေအဲဒါပေမဲ့ကျွန်တော်တို့ခုရှိနေတဲ့ယူရီမှာအိမ်ချေလုံးနဲ့အလုံးနဲ့ဆက်ဖြစ်လာတယ်အလုံးသုံးနဲ့ဖြစ်လာတယ်သူတို့နီးသွန်းဟန်တယ်သူတို့ပြန်လာတယ်အဲသူတို့ဆွေမျိုးတော်ဆက်ရပုံစံမျိုးနဲ့အဲသူတို့ပြန်လာတာ
ဒါပဲရှိတယ်။သူများနိုင်ငံမှာဟိုတသက်လို့ဟိုပြောရမလဲဟိုအချက်ချုပ်ကနေနေရတာလူရောမဟုတ်ပဲ။ဘယ်သူနေပြောမလဲ။အဘယ်သူငယ်ဆိုကိုမွေးရမြေကိုထန်နေပြန်နေရတယ်ပဲ။ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒါကျွန်တော်တို့မျိုးသားတွေပါကျွန်တော်တို့ပြည်သူတွေပါကျွန်တော်တောင်ရကျွန်တော်တို့စာဝန်ကြီးရောမှကျွန်တော်မယုံနေယုံကန်နေရတယ်။ကျွန်တော်တိုင်းနာဒီနာရရတဲ့တန်တန်သာငွေရောဘယ်ရောက်ကုန်ပြီလဲ။စစ်ပွဲတွေအဆုံးသတ်နိုင်တဲ့တနေ့ကြမှာမိုင်းရှင်းလင်းရေးနဲ့အတူပြန်လဲအခြေချရေးဘဝပြန်လဲထူထောင်ရေးတွေလှုပ်ဆောင်ရမှာမို့မြန်မာအစိုးရဟာလက်တွေမှာဘာတစ်ခုမှအဆင်သင့်ဖြစ်နေသေးပုံမရသေးတာကတော့လက်တွေအမှန်တရားပဲဖြစ်ပါတယ်။နောက်ဟိုဆက်ရှင်းနေဖို့လည်းမှတ်နေတယ်နော်တီးကြီးကြကြလောက်မယ်နော်မဖြစ်ဆိုရွာသူဟိုဆက်ဒုက္ခတွေပြန်မပို့ခင်မယ်ဒီကိစ္စရှင်းနိုင်မှရပို့လို့ပို့ကောင်းမှတင်တယ်အမှန်တင်တယ်နော်မဖြစ်ဆိုပြောနေမဲ့စာပေါ်တော့ဘယ်လိုလုပ်မလဲအရှိဘယ်လိုလုပ်မလဲပယ်ချေလုပ်မလဲသူကတာဝန်ပြုမလား